يا رب العالمين
ما سوين تكايا ديتي وديتا توالي أويزا تواصل على أمارو أماتين أمارو أماتين موها موها أويزا تواصل على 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 أويزا تواصل موها تجمع دوني لمن يطيب قوي لوبا يجيتي موها يجيتي عدو مجاري اري لوبا يجيتي موها يسودي عدو ديا بجمع عدو ديا ليسوي عدو سوري قليل غير عدو يمكن يا ရှင်စီကြတဲ့တရားကိုရှင်ဆိုလို့ရှိရင်တော့နေရာကနေမြင်ရမြင်ရတာနေနေရာကိုရှိတာအတော်တရားကအဲ့လိုမျိုးမြင်ရတာနေနေရာကိုရှိနေတယ်နေရာကနေနေရာကိုရှိနေတယ်စာလို့ပြောရရင်တော့ဓမ္မအချင်းဘုဒ္ဓတခုတိုင်အောင်ရှိနေတယ်ယူရှိနေတယ်ဘုဒ္ဓတခုဆိုတာကအင်မတန်ငုံမြတ်တဲ့ဉာဏ်ရဲ့ရှင်းသားမှာနိဒိကတ္တဖြစ်တဲ့ဉာဏ်ပေါ့ เนาะอุทุเสียนเลยผู้ชัดเต็มญาณหมดไอ้คุณธรรมผู้ที่มาตัวเตยาสอนขึ้นได้เก่งบ่มาผิดบ่วัดตันออกอยู่ซี้ได้อัตตวะเตยาพี่รออัตตวะเตยาทุกข์เนี่ยเลยล่ะเอมตะโอห้องนี่แหละอนาคตนี้ที่มีมีขั้นนี้เลยส่วนตัวผู้เป็นดีผู้ที่ถั่วละแล้วเหมือนบ่ญัสสีนันตาเตยาก็ใส่ส่วนในอนวะนี้6ตัวนี่พี่รอ เนี่ยในใจได้ในใจได้ที่ได้ด้วยได้ใจเสียด้วยใจได้ไม่เสียด้วยไม่ได้ดาอภาเลโดมามังกันน่ะแหละไม่ติดหูป่ะเอ้อรู้สึกรู้สิเนี่ยตุยกุปีบุเนี่ยอยู่ซี้จักล่ะไม่รู้ญาณแล้วอัตวะเนี่ยได้ไปมั้ยแต่ดิกนี้อุสาไม่ปิรอเจอกันน่ะอัตวะสรอะเย็ดเลยได้ไปได้ล่ะอัตวะสรอะเย็ดสิทธิ์ยีเจวะสิทธิ์ป่ะเนาะสิทธิ์อะเย็ดรู้ มูยิเสียแต่ตะบอกอะยะกุลนอนจองๆมูนี่แต่ปกติเดียวบ่าวมากุมามังกันน่ะไม่เห็นได้บ่ติดได้ตุติดาเลยอกรองหากระบอกติกระบอกชากระบอกกระมะอโลยอมาได้สิเป้มันชิเสียบ่เป็นแต่มันชิแต่จอกเสียบ่เลยจอกอ่ะบ่ติดมาบ่จอกเสียบ่ฮู้ดาบ่เลยจอกชิจอกนี่ได้เป้ตะชู่ก็เย็ดจอกจองนี่ได้เลยสมมุติสิ ตรุเยอุ้งนอกเสียเลยก็อายิเป็ดซีเลยเนาะไม่เห็นแม้เนี่ยไม่จาไปเนี่ยช้าแล้วมีหนองช้าอย่างนี้ผิดไปแล้วตะแกกกูสุสุวาวาอายุเดียวโหลผิดตัวน่ะไปรู้ได้บ่ล่ะอะเย็ดเนี่ยซ้อมอ่ะตัดติเนาะไอ้นี่อะเย็ดเนี่ยอยู่นี่แหละอาตวะเตยาสอดสุรณะก็โลภผิดตาเลยสิอะเมียนนี่มันมันเนาะเดฐิผิดตาเนี่ยแหละอะเมียนนี่มันมันเนาะโมหะผิดตาเนี่ยแหละอะเมียนนี่มันมันเนาะอกุโลกระบอกนี้กระบอกจา ยังมุขมาเตยอย่างนี้မျိုးပေါ့အဲ့ဒီအတော်တရားနေပါတယ်မှာအစိုးဆုံးကတော့ဒိဋ္ဌာသဘောဖြစ်တဲ့ဒိဋ္ဌာသဘောဆိုတဲ့သက္ကာယဒိဋ္ဌိကိုပယ်ရှားပြီးသွားပြီဆိုရင်သောတ္တပါရိယသူတော်ဆင်းလို့ခေါ်ရတယ်ဟုတ်လားသောတ္တပါရိယသူတော်ဆင်းဖြစ်သွားပြီဆိုရင်တော့သူ့ရဲ့အမြင်ဟာတော်တော်ကြီးမှန်သွားပြီလို့ပြောလို့မရဘူးလားဒါပေမဲ့အဝိဇ္ဇာဆိုတဲ့ဘောဟာကိုလုံးဝမပယ်ရသေးတဲ့မ
都标准了，不一样内容不？咱们一千年安全了，不容易有耐心升级，放干方面有标准了不啦？压力。苏州嘛，哎，那个也没技术的，没看到吧？我们不一样的，你看他们都不行，都不出钱都也很硬，不出钱都也很低啊。弄个保命的保险那些，那些都他妈的要也很硬了呗。他叫安德沃尼亚说的，把我标了来说的，现在住的这家我标了，留在那里啥样的？他叫别人说，他别说别这个。อาตวะมีตะราติกาเสติอันเนอพอเยตติมะเจตตะภูตะเรตุภิญญีโยจังอาตะระยะเวคันนะโกสุเปยะโกนะอะโคเพญสวาจงระยะปาติตุงยาตะโกโลเตมโหโคโลอาตวะมะทีทีโนนะ
ဘိမကျမ်းစာလေးထဲမှာဆိုဘုရားရှိခိုးတဲ့လိုသင်္ခါနေရှိတာအာတဝမိလာသီကစိတ်ဤအနဲ့ဟောရင်တက်သည်မပြင်းတမှုတရေသူချင်းဤလူချင်းမှာတတရားဝေခန္ဓာကိုယ်စုအယက်ကိုနိုင်အခုပြင်းစွာတုံရဲပါသည်ခန္ဓာကိုယ်ဤသို့အယက်ကိုဤထဲမှာလောဘတို့ဒိဋ္ဌိတို့မောဟတို့ဆိုတာကတော့အယက်တည်းပေါ့ဟုတ်လားအဲ့တော့ဒါကဘာလို့ဖြစ်လို့လဲဒီကဘယ်တော့မှအမှုမပြေသေးတဲ့အနေအထားမှာရှိတယ်ဘုရုတေဆိုတာအမှုမပြေသေးဘူးဟုတ်လားနော်ပကတိအရှင်ဘုရားတွေလည်းတော်တော်ဆိုးပါလေနော်တကယ်လို့လာပြီဆိုရင်အဓိကဉာဏ်ခံနေရတာကသူ့ရဲ့ဒီသာဆုံးဖြစ်ပေါ့သနာစရာလည်းအလွန်ကောင်းပါလေအကြောင်းမျိုးမျိုးကြောင့်တော့တော့တော့ကြံ့ပေါ့လေပကတိအရှင်ဘုရားတွေတသံတရားလုံးအမှုမပြေတဲ့အာတဝအရှင်ဘုရားကပို့ပြီးတော့ဆိုးတယ်လို့ပြောပြရမလားရတယ်ဒိဋ္ဌာသမဆိုတဲ့အရှင်ဘုမပြေသေးတဲ့ညပဂတိအရှင်ကိုမတော့ပါဘူးလို့အမှမခံနိုင်ဘူးဒီဘဝမတော့သေးရင်နောက်ဘဝကျရင်တော့ချက်တော့မယ်ဟုတ်လားဒီအာသမဆိုတဲ့အရှင်ဘုပြေသွားမှပဂတိအရှင်ဒီဘဝမှာမတော့တော့ပါဘူးဆိုတာကသိချင်ရမှာအဲ့တော့ပဂတိအရှင်နဲ့အာသမအရှင်ဘယ်ဟာကပို့ပြီးတော့အဆွမ်းချက်အာသမလည်းကဆန်းချက်ပဲတကယ်လို့အာသမအရှင်မဘူးတော့ဘူးဆိုရင်တော့ပဂတိအရှင်နဲ့တောက်စီတာအကြောင်းရှိပဂတိအရှင်မငူးတော့ဘူးဆိုရင်အာတဝအရှင်တောက်เสียအကြောင်းရှိဘူးလို့ပဲအာမောခံနိုင်ဘူး။ဒါကြောင့်ပဂတိအရှင်နဲ့အာတဝအိမ်ကိုတော့အရှင်အများကဆွမ်းတယ်။အာတဝအိမ်ကိုလည်းအရှင်ကပို့ပြီးတော့ဆွမ်းတယ်။အဲ့ဒါလိုလူတယောက်ကိုတတ္တဝါတစ်ခုတယောက်ကိုထင်ရောင်ထင်မှမြင်ရောင်မြင်မှအမျိုးမျိုးချော်ချော်အမျိုးမျိုးအစုံစုံလွဲချော်နေတဲ့လွဲမှားစေတဲ့အရှင်နဲ့တူတဲ့အာတဝတရားဒီကိလေသာတရားတွေကိုလည်းမြတ်စွာဘုရားကနာမည်အမျိုးမျိုးပေးပြီးတော့ဟောတာပါတတဝါတွေရဲ့အကြိုက်နဲ့ဇဲကိုလိုက်ပြီးတော့ဒီလိုမျိုးမှသဘောကျနားလည်သွားပြီဆိုရင်ဒီဟောတာလေးတုံးပြီးတော့ဟောတာနော်ပြီးတော့အရှင်တို့ပြတဲ့ပုံစံတော့ဩခဆိုတာလည်းကြားလို့ရပါလားကာမောကဘောကဒိဋ္ဌောကအဝိဇ္ဇောကအတူတူပဲအတဝါတရားတွေဒါပေမဲ့သူကြတော့ကိလေသာကိုရှုတော့တဲ့မျိုးမှလည်းကြည်လာဩခဆိုတာကရေမှန်းကြီးတယ်လို့သိနေကြတယ်ကြည်ကြောင်ခရင်သွားတဲ့နေရာမှာ၄ဒွါရီဖောက်ပြီးဆိုရင်အဲ့ဒီရေလိုင်းကြီးကလွန်မှုဖြစ်တတ်ပြီးတော့ဆွဲပြီးတော့ပြင်းပြပြလိုက်ပါပဲဟုတ်လားတန်တရားကြီးဘုသောပဲတယ်ကြီးတဲ့ပုံစံနဲ့သတ္တဝါတွေကိုလောဘဒိဋ္ဌိမောဟဆိုတဲ့ဩကတရားတွေကလွန်မှုပြီးတော့ဖြစ်တတ်တဲ့ပဲကြောင်းအဲ့ဒီရှုတော့ကကြည့်ရင်ဒီလောဘဒိဋ္ဌိမောဟတည်နေတဲ့ရေလိုင်းကြီးများတဲ့တူလို့ဩကဆိုတဲ့အမည်ကိုရချင်တယ်နာမည်ဆိုနဲ့ကြော်ကြားတဲ့တရားတွေကိုဒီကိလေသာတရားတွေကဒီကိလေသာတရားတွေကိုဝန်တန်ရောစင်သူဟောတာမှရှိတယ်။နိဝရဏလိုဟောတာမှရှိတယ်။အတဝဩကယောဂကံထအများကြီးပဲဟောတာရှိတယ်။ထားပါတော့လေ။အဲ့ဒါဒီကိလေသာတရားတွေကိုပြောပါမှာဒီဆိုးမတဲ့အရှင်းနဲ့တူတဲ့အတော်တရားတွေကိုဘယ်ကိုပဲတင်းပယ်ရှားရှားမလဲ။လီလာမဏ္ဍုနာရယာမှာတော့6မျိုးဟုတ်ရဲ့လားအဲ့ဒီလီလာ6မျိုးကဘာလို့ဆိုတော့အကျဉ်းရဲ့အရင်စမှတ်မယ်နံပါတ်1တံဝရဆိုတဲ့စောင့်စည်းတဲ့နေနဲ့ဟာတဝတရားစိတ်ကိုပူလောင်အောင်ရှုမြင်တဲ့ကိလေသာတရားတွေကိုဖယ်ရှားနိုင်အောင်ကြိုးစားရမယ်နံပါတ်1လီလာသည်တံဝရစောင့်စည်းတဲ့နေနောက်နံပါတ်2ကျတော့ဘာလဲဆိုတော့ပฏิတိဝနာလို့ဆိုတဲ့မိဝဲတဲ့မိဝဲလိုက်တာကိုမိဝဲသောအဖြစ်မမိဝဲရင်ဖြစ်နိုင်တဲ့အာတော်တရားနဲ့စိတ်ရဲ့စိတ်ကိုလောင်နေစေတဲ့ပူလောင်စေတဲ့ကိလေသာတရားတွေကိုဖယ်ရှားတဲ့ဤမိဝဲတဲ့ဤပေါ့နောက်နံပါတ်3ကအဓိဝါသနာလို့ဆိုရတဲ့သီခံတဲ့ဤသီခံတဲ့အဖြစ်သီမခံတဲ့ရင်ဖြစ်နိုင်တဲ့အာတော်တရားနဲ့ကိလေသာတရားတွေကိုဖယ်ရှားမှုကြောင့်လာတာနော်နောက်နံပါတ်4ကပရိဝေသနာဆိုတဲ့ရှောင်ကျင်တဲ့နေမရှောင်ကျင်လို့ရှိရင်ဖြစ်နိုင်တဲ့အာသောတရားနဲ့စိတ်ကိုကိုယ်လောင်အောင်ရှုမြင်တဲ့ကိလေသာတရားတွေကိုရှောင်ကျင်လိုက်တဲ့အခါမှာမဖြစ်စေသောအဖြစ်ပယ်ရှားတဲ့နေပရိဝေသနာနောက်နံပါတ်5ကဝိနောဒနာဖယ်ဖြောက်တဲ့နေနဲ့ပယ်ရှားတဲ့မပယ်ဖြောက်လို့ရှိရင်ဖြစ်နိုင်တဲ့အာသောတရားနဲ့ကိလေသာတရားတွေကိုဖယ်ဖြောက်သောနေဖြင့်ပယ်ရှားတယ်နောက်ဆုံး6ခုမြောက်ဒီကတော့ဘာဝနာဆိုတဲ့ပွားများတဲ့နေ။နောက်ပွားများတဲ့နေ
မပွားများနေဖြစ်နေတဲ့အာသောတရားနဲ့စိတ်ကိုပူလောင်အောင်ရှုနေတဲ့ကိလေသာတရားတွေကိုပွားများသောအားဖြင့်ထေရှားနေပေါ့ဒီမနေ့ဒီနေ့ဆောင်းနေအဲ့ဒီနေ့ဆောင်းနေကိုမြတ်စွာဘုရားဟောတာတဲ့အတန်းကိုစေတော်သိပြီးတော့ဟိုအကျဉ်းချက်ပြန်ပြောတာမျိုးမပါမဲနဲ့အရှိတိုင်းလေးပဲပြောတော့ပြီပေတတော်မှာဉာဏ်ရှိပါလေချက်ပြန်ပြီးတော့စဉ်းစားတရားနဲ့ချက်ပြန်ပြီးတော့ဒီတရားရဲ့ရတာကိုခံစားတရားနဲ့ကိုယ့်ရဲ့ဘဝထဲမှာလက်တွေ့အသုံးချမယ်ဆိုတဲ့စိတ်ကလေးကတော့မဖြစ်မနေဝေးကြရပါဘူးဟုတ်ရလားအဲ့အဲ့တော့ဦးဇင်းတို့အာသောတရားဖေရှားကြောင်းဒိလန်တပ္ပာနဲ့ဆောင်းတာတပ္ပမဒိလန်တံဝရဆိုတဲ့စောင့်စည်းတဲ့နည်းတဲ့စောင့်စည်းတဲ့နည်းနဲ့အာသောတရားကိုဖေရှားရမယ်ဆိုတော့ဘာကိုစောင့်စည်းရမှာလဲမျက်စိနာနာလျာကိုစိတ်စကုဒ္ဒရာပတ္တဒ္ဒရာကန္တဒ္ဒရာဇေဝဒ္ဒရာကာယဒ္ဒရာကနောဒ္ဒရာဒ္ဒရာဆိုတာဟုတ်လားမြို့မှာလည်းပဲတကားပေါက်ကြီးရှိတယ်ရွာမှာလည်းတကားပေါက်ရှိတယ်တကားတွေမှာကင်းနေပါလေချတာလားမရှိဘူးလားအိမ်တွေမှာလည်းအသီးသီးတကားပေါက်ဆိုတာမရှိဘူးလားအင်းအဲ့ဒီတကားပေါက်ကိုကောင်းကောင်းစောင့်ရမှာအဲ့ဒီတကားပေါက်ကိုကောင်းကောင်းမစောင့်ရင်အန္တရာယ်ရှိတဲ့လူတွေဝင်ထွက်သွားလာပြီးတော့ဒီအိမ်ရှင်ဒီရွာရှင်ဒီမြို့ရှင်ဒုက္ခရောက်မှာပေါ့ဟုတ်လားဒါတော့စောင့်စည်းရမယ်ဆိုရင်ဘာကိုစောင့်စည်းရမှာလို့မျက်စိနာတာလျာကိုစိတ်ဒီခန္ဓာလေးဟူသောအဲ့ဒီခန္ဓာလေးဟူသောမြို့နော်တကားဝကြီး6ပေါက်ရှိတယ်အဲ့ဒါအာရုံတွေကအမြဲတမ်းဝင်ထွက်ပြီးတော့သွားလာနေတာအဲ့ဒါကိုကောင်းကောင်းမဆောင်စည်းဘူးအဆောင်ရှောက်ကောင်းကောင်းမထားဘူးဆိုလို့ရှိရင်အဲ့ဒါရူပါယုံကလည်းဝင်ပြီးတော့မျက်စိတကားဘက်ကနေဝင်ပြီးတော့ကောင်းကောင်းနှိစက်သွားပဲသတ္တရယုံကလည်းပဲနာတကားဘက်ကနေဝင်ပြီးတော့ဒီခန္ဓာကိုယ်ကိုကောင်းကောင်းနှိစက်သွားလိမ့်မယ်ဟုတ်လားအဲ့လိုပဲကန္တာယုံသတ္တယုံဘုရားပါယုံဓမ္မယုံဆိုတဲ့အာယုံ6ပါးမှာတကား6ပုဒ်ကနေပြီးတော့သူ့ဆိုင်ရာဆိုင်ရာဒွါရတွေကနေဝင်ပြီးတော့တတ္တဝါကိုနှိမ့်ဆက်နိုင်တယ်ဆိုမှရှိဘူးလားရှိတယ်နှိမ့်ဆက်တယ်ဆိုတာကတော့ယခုနကပြောတဲ့အာတဝတရားတွေဖြစ်စေတာတနည်းအားဖြင့်ကောင်းတယ်လို့ထင်တဲ့အာယုံနဲ့တွေ့ရတော့ကြိုက်တယ်ဆိုတဲ့လောဘဖြစ်တာပေါ့မကောင်းဘူးလို့ထင်တဲ့အာယုံနဲ့တွေ့ရတော့စိတ်တူတယ်ဖေရှားဖြစ်ခြင်းနဲ့မကြိုက်ဘူးဆိုတဲ့ဒေါသဖြစ်တာပေါ့အဲ့ဒီဒေါသအဲ့ဒီဒေါသဘာလို့ရှိခလဲဆိုတော့ဒီဒေါသကနေဝင်လာတဲ့ဒီအာယုတ်တွေဟာတကယ်စင်စစ်ဖြစ်ပေါ်လာတယ်ချုပ်ပြောက်သွားတယ်ဆိုတော့ဒီအချက်ကိုအမှန်တိုင်းမသိခြင်းဆိုတဲ့မောဟကိုအခြေခံပြီးအောင်ဖြစ်တာအဲ့တော့ဒကာတော်ကိုရင်တော့ဒီမျက်စိနဲ့တရားကိုစိတ်ဆိုတဲ့ခန္ဓာကိုယ်ရဲ့ဒကာပေါက်ကြီး6ပေါက်ကိုမဆောင်သေးဘူးမဆောင်ရှောက်ဘူးဆိုလို့ရှိရင်အခုပြောခဲ့တဲ့လောဘဒေါသမောဟကိလေသာမီးနေတာခန္ဓာကိုယ်မှာတဟုန်ဟုန်တောက်เสียအကြောင်းရှိကုန်လားရှိတယ်။ဒါကြောင့်မြတ်စွာဘုရားကမျက်စိကိုစောင့်သိရမယ်၊နားကိုစောင့်သိရမယ်၊နှာခေါင်းနဲ့ရာကိုစိတ်ကိုစောင့်သိရမယ်။မစောင့်သိရင်ဖြစ်နိုင်တဲ့အာတောတရားတွေကိုစောင့်သိသောအဖြစ်ပယ်ရှားတဲ့အောင်ကြိုးစားရမယ်။သဘောပေါက်တယ်နော်။အေးဒါလေးအချင်းပြောမယ်ဆိုရင်တရားတော်ပေးရင်နော်ဒီကိစ္စမှိုင်းမယ်။ဟုတ်ရဲ့လား။ဘုရားတော်ကဒီလိုစဉ်းစားအခြေပြောမှုအခြေမြောင်တော့တပြောတဲ့အရာကိုကြားနေတာကိုအဲ့တော့ဒီနေရာမှာလူငယ်တွေလည်းတွေ့ရတော့ဒီဆောင်စည်းတယ်ဆိုတာလည်းပတ်သက်ပြီးတော့ပို့ပြီးတော့ကျေကျေပြန့်ပြန့်လည်းသိသိချင်းချင်းအဓိကဆောင်စည်းရမှာကမြင်ကြီးတန်းမြင့်တန်းမြင့်စားရင်ကြည်ချင်းတွေ့ချင်းနဲ့ပတ်သက်ပြီးတော့အကုသိုလ်ဖြစ်အောင်ဆောင်စည်းရမှာပေါ့တတ်တက်ပို့ပြီးတော့ကျေကျေပြန့်ပြန့်ဒါကိုမကြည့်လို့ဖြစ်တယ်ဆိုရင်မကြည့်ဘဲနေနိုင်အောင်ကြိုးစားရမယ်တနည်းအားဖြင့်ဒါကိုကြည့်လိုက်လို့နော်စိတ်ထဲမှာညင်သွားသွားမယ်အကုသိုလ်တွေဖြစ်သွားမယ်ရုပ်ညံ့သွားမယ်ဆိုရင်ဒါကိုမကြည့်ဘဲနေနိုင်အောင်ကြိုးစားရမယ်။ဒါကိုနားမထောင်ဘဲနေနိုင်အောင်ကြိုးစားရမယ်။ပြီးတဲ့အာယုန်လေးကိုကြိုက်တိုင်းကလိုက်စားမယ်ဆိုလို့ရှိရင်ဆုံးနိုင်တဲ့အကြောင်းရှိမလား။မရှိဘူး။ဒါကြောင့်ချိုးချံချွေတာခြင်းဆိုတဲ့အနေနဲ့လည်းညစီတတ်တာတရားကိုစိတ်ကိုကောင်းကောင်းဆုံးမဖို့ဘယ်လိုလဲ။လူတွေမြင်မြင်လည်းကြည့်လို့မဖြစ်ဘူး။နာထောင်ရင်တိုင်းဒါတရားရင်တိုင်းနာထောင်နေလို့မဖြစ်ဘူးဆိုတာပြောလဲပဲဘယ်လိုပါခိုးလာလို့အဲ့ဒီအာယုန်ညာတိုင်းလောဘကပူစားတိုင်းကမျက်စိနာနာတရားကိုစိတ်ကိုဘယ်လိုလိုက်မယ်ဆိုရင်ဒုက္ခဆုံးတဲ့နေရာအကြောင်းရှိမလားမရှိဘူးဒါကြောင့်အခြေခံအဖြစ်အဲ့ဒီကိစ္စကိုလည်းစောင့်သိနိုင်ရတယ်မဖြစ်လို့မြင်ရပြီးကြားရပြီးနားရပြီးစားရပြီးထိရပြီးတွေ့ရပြီးဆိုရင်လည်းပဲတွေးမိပြီးဆိုရင်လည်းပဲသက္ကတောကပေါ်မှာအစရှိတဲ့ဣရိယာတရားတွေဖြစ်အောင်တ
ဒီတကားတော့၆ပေါက်မှာတင်းတင်းကျပ်ကျပ်ချပြီးတော့စောင့်သိဖို့မလိုဘူးလားမလိုဘူး။အဲ့ဒါဒီပင်ကြီးစောင့်သိခြင်းအဖြစ်မစောင့်သိမရင်ဖြစ်နိုင်တဲ့အတော်တရားနဲ့စိတ်ကိုကုလောင်အောင်ရှုပ်နိုင်နိုင်တဲ့ဣတိကတရားကိုဖေရှားပါတဲ့။ခြေကနာစပြောတယ်နော်။ဒါလည်းပါတော့ဣတိရိယတော်ရာတိလာလို့လည်းပဲနာမည်တစ်မျိုးလေးနဲ့ခေါ်တာရှိတယ်။ ဣန္ဒြေဘုရားသာနာဣန္ဒြေကဒီ၆ပါးကိုပဲဣန္ဒြေလို့ခေါ်နေတယ်ဘုရားကုံကလေးတော့တယ်ကလေးဂါနေကလေးဇေဝင်ကလေးကာယကလေးမနှိမ်ကလေးဣန္ဒြေဆိုတဲ့ရှုလောကကြည့်ရင်တော့အစိုးရခြင်းလို့ဖိတ်ကြရတယ်မျက်စိကမြင်တဲ့နေရာမှာအစိုးရတယ်နာဟာကြားတဲ့နေရာမှာအစိုးရတယ်မျက်စိနဲ့ကြားလို့မရလို့နားနဲ့နားထောင်လို့လည်းမျက်စိနဲ့ကြားလို့မရလို့နားနဲ့မြင်လို့လည်းမရဘူးထားပါတော့နော်ဒါကြောင့်ပထမ နံပါတ်1စောင့်ကြည့်တဲ့တံခါးဆိုတဲ့မီးနဲ့အာတော်တရားတွေကိုဖေရှားနေအောင်ကြိုးစားရမယ်တဲ့။နံပါတ်2ပေါ့နော်။နံပါတ်1ပဋိသေဝနာဆိုတဲ့မီးဝဲတဲ့မီး။မမီးဝဲနဲ့ဖြစ်နိုင်တဲ့အာတော်တရားတွေကိုမီးဝဲလိုက်တော့မှဖြစ်မဖြစ်အောင်ဒါရှိနိုင်ရမယ်။ဘာကိုမီးဝဲရမှာလို့ဆိုတော့ဉာဏ်တော်တွေကဘောဓာတ်တွေတုတ်တယ်ဖြစ်နေလို့သင်္ကန်းကိုမီးဝဲရမယ်။ သင်္ကန်းကိုဝေ့ရမယ်ဝေ့ခက်နေလို့ဖြစ်ဘူးစွမ်းကိုမီးဝေ့ရမယ်စွမ်းကိုစားရမယ်စားပဲနေလို့ဖြစ်ဘူးဟုတ်လားကြောင်းမှာတင်ရမယ်ကြောင်းမှာမနေလို့ဖြစ်ဘူးအနည်းဆုံးရုပ်ခမှုဆိုတဲ့သစ်ပင်တိဥသောကြောင်းကိုတော့အမိပြုပြီးတော့တင်ရမယ်အနေထားမှာရှိဘူးလားရှိတယ်ပြီးတော့ဆေးကိုလည်းမီးဝဲသုံးဆောင်ရမယ်ကြောင်းမှာရေမကောင်းတဲ့အခါမှာသင်္ကန်းစွမ်းကြောင်းဆေးလို့ဒီလိုလာတယ် လူတွေရဲ့လူတွေမှာလူနေလာတော့စွမ်းတဲ့ကောင်းစီဖြစ်လို့လူနေတယ်နော်ဒါပေမဲ့အစင်းလိုက်လာတာကသင်္ကန်းစွမ်းကြောင်းစီလို့ထုတ်တာအဲ့တော့ဆိုလိုတာကလုံပြီးတော့ကျင့်သွားမှာဆိုရတဲ့တချို့ကဒီဝိတ္တဝိတ္တရဲ့ဘာရှုပ်ပါလဲကွာအစားအသောက်ကြီးစားနေရတယ်ရှုပ်ပါလဲကွာဆိုပြီးတော့လုံလုံကင်းကင်းကိုကိုကိုနှိမ့်ဆက်တဲ့အနေအထားမျိုးကိုရောက်အောင်ဟိုအိန္ဒိယရှေ့ခေတ်ကကျင့်သုံးကြတာတွေရှိဘူ
တိုက်တဲ့သွမ်းသင်္ကန်းကြောင့်စိတ်ပစ္စည်းလေးပါကိုမလိုရဘူးလို့မိဝဲရတယ်။ဒါပေမဲ့မိဝဲတဲ့နေရာမှာလည်းပဲအယံကာယောဤဉာဏ်မပါဘဲနဲ့ပစ္စလက္ခဗယံပတာမိဝဲရမှာတော့မဟုတ်။ဉာဏ်ကလေးနဲ့စဉ်းစားဆင်ခြင်ပြီးတော့မိဝဲရမယ်။အဲ့ဒါဒကာတော်မတို့လည်းပဲအင်းကြီးဥပ္ပစာကိုဝတ်နေတယ်။အစာအာဟာရကိုစားနေတယ်။အိမ်မှာနေနေတဲ့ဇေဝတွေကိုမိဝဲနေတယ်။ကိုယ်လည်းပဲနေယူပြီးတော့ဒီစင်ကျင်တဲ့ဤကလေးကိုမှတ်သားရင်မကောင်းဘူးလား။ကောင်းတယ်။အဲ့ဒါလက်စွာဘုရားကသင်္ကန်းဝတ်တဲ့အခါမှာဘလို့စင်ကျင်ပြီးတော့ဝတ်ရမလဲဆိုတာကိုအသေးစိတ်ညွှန်ကြားတယ်။ချက်ဘုဘုဖြစ်ခြင်းမလေးလေးကိဝေပြတ်တုံဣတိကုံကိုကုန်စီလက်စွာကိုင်ငါကုန်။လောမလီလူကုကိုစပဲစင်ကျင်ပဲဟုစိတ်ဝေမတတ်ဤသင်္ကန်းကိုဘုရားတော်ဆောင်မာတည်။ကိုရင်ပေါ့ဆာလေးတွေကစတာကိုစေလို့ကျင့်တာဟုတ်လား။အိဗေကပါချမ်းကိုကိုဖြတ်ခြင်းမဲ့လေးလေးအချမ်းကိုအကူကိုကောက်ွယ်ဖို့ခြင်းမဲ့လေးလေးဒါတွေကိုကောက်ွယ်ဖို့ဟုတ်လားချမ်းကိုကိုဖြတ်ခြင်းမဲ့လေးလေးကင်းမွေးလွယ်တော်ကင်းတော်ဝီလို့ဘုရားမောင်လေးရဲ့တန်ကောက်ွယ်ဖို့ဒီလိုရွေးချယ်နေဖို့ရမယ်ချမ်းကိုကိုဖြတ်ခြင်းမဲ့လေးလေးကင်းမွေးလွယ်တော်ဟိဟိကုံကိုကုန်စီလက်တော်ကိုအင်္ဂါကိုအရှိအကြောင်းကိုဖြစ်စေတဲ့ကိုယ်ငါကြီးငယ်နော်အဲ့ဒါကိုလုံခြုံစေဖို့တကယ်ဖြင့်အရှိအကြောင်းလုံဖို့နော်ဒီဒီဘုံကိုကိုယ်စီလက်စွာကိုယ်ငါကိုလုံပါစေလို့ကိုယ်ကိုစံပဲပြင်စင်ပဲဟုတ်စိတ်ဝင်မတန်းငါ့ဘုံမှာသူများကြီးကောင်းကောင်းပြင်ဖို့ပဲစင်ဖို့ပဲဆိုတဲ့စိတ်မတန်းနေတယ်တဲ့အဲ့ဒီကိုစိတ်ကိုမနာရဟုတ်လားခလာပေါ့ဆိုတဲ့စိတ်ညာရဘူးအဲ့ဒါအဖို့ဖြစ်သွားပြီဟုတ်ရလားအေးချက်အဖို့ကိုကောင်းမောင်ဒါလေးကိုခဏရရှိဖို့လေမှုနေမှုဒါလေးကိုခဏရရှိဖို့အရှိအကြောင်းကိုလုံဖို့ဒီလိုရှိရချက်တဲ့ဒီလိုဝတ်ဖို့ဝတ်တာမကောင်းဘူးလားဟုတ်ပါလားဒီလေးဘုံကိုကိုယ်စီသွားကိုရင်သာကိုလုံပါစေလို့ကိုယ်ကိုယ်စံပဲဆင်ခြင်တယ်ဖို့စိတ်ဝဲမဲ့တတ်ဒီနဲ့ငါကိုဘုရားတော်ဆောင်မှန်တည်းဒီလိုဆင်ခြင်ပြီးတော့ပြီးဝဲတိုက်တဲ့တဲ့ငါကိုပြီးဝဲရမယ်နာဟာရသံတချို့ရနေကြမယ်နော်
ဒီကနေ့အောင်ကြိုးစားရမယ်။ရှင်ကလေးတွေကိုယ်လေးတွေကိုယ်တန်းတွေကိုယ်တန်းလေးကိုယ်တန်းလေးလေးဘူးလေးတိုက်တယ်လေးဘူးလေးတော့ရတဲ့အခါရှိတယ်။ဒီနေ့ဒါတွေကလည်းရှောင်လို့ရတာ။မင်းအားလုံးဘယ်တော့ပဲဒီဘုံဘောင်လေးတွေကိုမရှိအောင်လုပ်လို့ဘယ်လိုမှမရှိနေတာပဲ။လက်ဖြတ်တော့အောင်ရှင်လူတွေကပြန်ရှားဖို့ကြိုးစားကြတယ်။လက်ဖြတ်တဲ့ပုံကူပဲပေါ်နေပြီးပါတာကထိုက်ပြီးတော့အခုလိုဖြစ်
ဟုတ်လား
chen chen nian nian kui nian nua chen ne pi lo mui ju ri chi nai de nian ma dwa ne de na su nyao kha lo de po de nian ma dwa ne de ho pi lo a nyi a chi sun ne nian ta si yuen lo chi ka lo tau de a khu khit so yin do che so thu de myang ni ba ni na chao ka ba na pyo cha de nian nian nya lik cha de nian nian da myu nian de ma dwa ne belau yu shin ne nian de lo ai kai pai nya pi lo ဒီနေရာဒီတရက်ကိုသွားလို့ရှိရင်ငါအတွက်ပညာရှိသူတော်ကောင်းတွေကအာဒီလိုကဘလို့လူတွေနဲ့ပေါင်းနေမှမသိဘူးဘလို့နေရာတွေသွားနေမှမသိဘူးလို့တန်ဇေယဝန်ဇေယလူဟာလို့ကိုယ့်ကိုအပြစ်တင်စရာရှိတဲ့နေရာမျိုးကိုလည်းမသွားနဲ့မြတ်စွာဘုရားကတတ္တဝါတွေကိုမိဘတွေကသာသမီကိုဆုံးမတယ်လို့ပြောအသေးစိတ်ဆုံးမနေတာเนาะအဲ့ဒါအနေရှိနိုင်တဲ့ဂုံသိက္ခာပိုင်းအရာလည်းကြနိုင်တဲ့ အမျိုးမျိုးပေါ်နေကိုယ့်ကိုထိခိုက်စေမဲ့အရက်ခြင်းတာနေရာမျိုးကိုမသွားနဲ့မြို့ဝင်နေတဲ့ဘောမဲ့ဆိုရင်တော့ကားတွေသိရှုပ်တဲ့နေရာကိုမသွားလို့ဖြစ်တယ်ဆိုရင်မသွားနဲ့ဟုတ်တယ်မဟုတ်လားဒါပေမဲ့လူတွေကရှုပ်ရှုပ်ရှုပ်ရုပ်ရုပ်ရှိတဲ့နေရာဆိုမနှောင်းသွားချင်းလူတွေဟာလူတွေထဲမှာအလွန်ကြော်တယ်မကြခင်ကြားတော့မှာတော့ဟုတ်လားဘာလို့ကြောက်လဲအဲ့ဒီအရှုပ်ထွေးရတဲ့ကိုတင်းတ
อมูวิชุนิเวทะอะเปอล่ะเต็งกันตะตะจันโซราจองเวเจนเปหม่องมาอะเมเจโกติเตมาชีเนเซเวสาเปียวดอเปียวจาบ่เปียวล่ะบลอกตันชินบัวเนี่ยเราไม่ติดติล่ะไปไปได้ปกติจีเนเซโลดีตะแกอะเมเจเสสุราเปียวไผมาล่ะอะเปียวเนี่ยมาเอาล่ะเนาะอโปยะอะเมเจเราเปียวบ่ได้อะแต่ตะแกซีโจจีอะสิกก็ไม่สวาเปียฮ้อทาล่ะชีเด นักอุเชนเราอุเชนเราเนี่ยเราพอเดียวไปก่อนเนี่ยนักอุเชนเราเอเดียมาอายุสี่เวสุราชีเนี่ยยีเนสีจะตั้งชินออกแล้วเมื่อสอบเรียนแล้วเอล่ะนะตะเกียงสีโจชีอันเสมาหกเลยลุติยงเยตันตันตะวันเดียวเยตันตันมาตะเกียงชีเนี่ยอันยีจีลุสวยอะไรมะก้องอะไรก็สีโจพิจิเนี่ยแม้กินชิมาดีลุโดยยีหาอ๋อจงชีไปอ๋อจงสีโจชีไป ถ้าว่าเราสังเกตสังเกตในชาวเปียวเนี่ยเนี่ยก็ชื่อเรามาได้นะเพราะว่าเปียวเราชุบๆชุบๆเนี่ยเลยโมดูเรียกนี่มันจะใจดีแต่แม้ไอ้ลูกเนี่ยเปียวล่ะเป็นได้เบี้ยเต็นเนี่ยอันเดียชื่อเนี่ยเราเปียวเราเปียวล่ะอย่าเลยอเนกสงเนาะที่มีใครมีเตียงเนี่ยเนี่ยเอาล่ะงูเนี่ยสรุปเปียวยินสวยเนี่ยยังชื่อจะอยู่จะจะสวยยินตีได้แล้วเว้ยบ่ได้ชุบเนาะ เอาแต่เจ้าเนี่ยนะช่างจริงเนี่ยอาชีพอาตโตเรียนหรือเพศชายไม่ชัวร์นะถ้าบอกเจ้าแล้วเนี่ยก็จะอันเดียร์ชิ่งไหนเนี่ยดีดีรู้เนี่ยมีผมมาบอกเนี่ยตอนนี้รู้อันเดียร์ก็ติดใจว่าพิมพ์ไม่รู้เราเปลี่ยวรู้เราไม่อยากรู้เลยแต่เกิดรู้เนี่ยพิมพ์หลังพิมพ์สี่รู้จะจูเนียร์รู้จูเนียร์เราบอกเลยคนเราอยากจะเสียงอะไรก็ไม่ได้จะกู้ช่วยอยู่กู้ได้ไหมก็รู้ดูข่ายเอาดี แต่เราเนี่ยสอบเรียนมาช่างจริงเนี่ยเนี่ยเนี่ยโอ้ช่างจริงเนี่ยใช่ก็ทิ้งไหนมาไม่ได้เยอะเลยเนาะช่างจริงเนาะเช่นช่างจริงเลยใช่ไหนเนี่ยอาตโตเรียนในกิริยาเรียนโอ้เพชรเนี่ยของช่างจริงเลยอาจารย์เจียวยังสงสัยว่าชีวิตเราตัวเลยไหมเอาล่ะแต่เป็นเรื่องยุ่งสิ่งอะไรเลยโยนน้ำหามุ่งอย่างนี้ก็มาเลยชัวร์วิโนจนาสุดเลยเพียงชอบเด่นนี่ชอบจิตเด่นนี่ และเต็มขั้วเข้าเปลี่ยนเลยบาลีวุฒิเข้าเปลี่ยนมาแล้วสุรามยศสวามีอะไรกันอีกมั้งเพิ่มชั้นเด่นนี้มาเพิ่มช่องนี้ชื่อไหนเนี่ยอาตโตเรียนในกิริยาเรียนหรือเพิ่มช่องตัวอาชีพเพศชายไปสุรเดียมาบาลีวุฒิเข้าเปลี่ยนมาแล้วลิงยูมอทาเลยนับประเดี๋ยวอุปนักกรรมวิเดกันนาดีกว่าดีดีมิสันติวินอตมิวินอตดีดี ဖြစ်ပေါ်လာတဲ့ကာမဝိတ္တကိုဖယ်ချောင်းနိုင်အောင်ကြိုးစားရမယ်လက်သိမခံရဘူးလေကာမဝိတ္တဆိုတာကမြင်ဖို့ကြားဖို့နားဖို့စားဖို့ထိဖို့နဲ့ပတ်သက်ပြီးတော့တွေးနေတဲ့အတွေ့အကြုံနောက်ဖြစ်ပေါ်လာတဲ့ဇာမာရဝိတ္တတစုံတရားကိုစိတ်ကိုယ်နဲ့တစုံတစ်ခုအခြေအနေကိုပတ်သက်ပြီးတော့စိတ်ထဲမှာမရှိမနဲ့ဖြစ်နေအဲ့ဒီမရှိမနဲ့တာကိုအခြေခံပြီးတော့တောင်းဆိုခြင်းနဲ့တွေးနေတယ်အဲ့ဒ
ပြီးတဲ့ဆိုတာက
สิ่งที่เราได้พิจารณาบ้างมาบ้างก็คนนี้เรียกว่าพิโรสภาพเป็นแต่เนื่องในความพิโรสภาพเป็นเพราะฉะนั้นเนื่องในความพิโรสโยกุโยกไปไหนเนี่ยเออเรื่องนี้เสร็จไหมชัวร์เลยเส้นที่ดุยนาเลยมาดุยก็เออเราคุยเราคุยเจนมาเข้าในดุยเป็นมิโรโตโตมิโอกามาวิเจนยามาลาวิเจนวิเอนาวิเจนนับว่าเราเป็นมังงะอังกุตเลยจะมีชิดใดชิดใดเราอังกุตเอเชียไปยังเลยกูเลยเป็นเจ้าในอ เขาจะไปเดียวกันมิโรโลเดียวกามาจะมาเราวิเห็นเราวิเจเยอะอากุโรเดียรีเอ็นอะไรก็แบบเพื่อชอบดูสิ่งตัวเองเราเสร็จแล้วเด็กสิเนี่ยอาตัวเดียรีเราเดียรีแต่มีอาชีพเสียเจ้าสิ่งเอ็งอะไรส่วนเอ็งนั่นเราเป็นมามาเป็นเสียมาเป็นพ่อแต่ยังเอ็งอะไรก็เพื่อชาติเราเป็นเอ็งอะไรเจ้าสิ่งเราเป็นอาตัวเดียรีเราเดียรี เฮ้ยชาวบ้านเชื่ออะไรเขาเดินบอกกามวิเดกุมชาวไหนกูช่วยเจเจไม่ยิ่งกว่าเลยยานาจิพเชนอะไรชาวบ้านเชื่อแต่ทุกที่เชื่อเนาะชาวบ้านเราวิเดกุยเราวิเดกุยสิ่งตัวอะไรนี่เส้นเงี้ยสุดอะไรที่ดูดีมุชาวไหนกูช่วยเนี่ยโลกาจิตุโลสุภะตัวไหนเนี่ยเขาเห็นละที่ดูดีกันเนี่ยพิชนาเนี่ยยานาจิฮัสูบุละสูเรนเนาะเอ๊ะน้าอังกุดูดีอะไรมุชาวไหนกูช่วยเอ๊ะนี่อังกุดูรู้จักโมเป็นนักชั่ง อาตัวเรียนกีฬาเรียนรู้ใช่ไหมเนี่ยถ้าจะไม่สอนเรียนเอริเดียรีบุเพิ่มเช่าตัวอันเช่นแบบเช่าเย็นเช่นไหนเนี่ยอาตัวเรียนกีฬาเรียนรู้เพิ่มเช่าเนี่ยเพิ่มเช่าเนี่ยเขาสอนเรียนนี่ถ้าเช่าเด็กนี่เป็นเรื่องจริงอะไรเรียนมาเช่าเด็กนี่มีวิวเยอะขนาดไหนสิเนี่ยถ้าจะมาสอนมาดูเรียนอะไรสิ่งที่เสียบ้างไม่ได้ของกูของตั้งกูตั้งกูดีดูดีกูเลือดเต็มข้างยิ้มมาบุษโสดูสิ ปัจจุบันอายุเรียนเขาเนี่ยอายุเรียนยามจีเนี่ยตีนะพยายามอายุยามจีพยายามอายุยามจีนั่นก็อายุยามจีกูยังเสียใจเลยตีนละกูอายุยามจีกูคิดถึงเรื่องกูต้องเรียนกูด้วยจีแต่ตัวเรียนมาดูชั้นอาจารย์เราไม่ใกล้ชั้นอาจารย์ว่าสิ่งตัวเรียนผมมาดูเหตุการณ์สิ่งที่เนี่ยสิ่งที่มีแต่อายุยามจีเท่านั้นเอ็งดูอายุยามเนี่ยสุดท้ายนี่น้องเนี่ยดูอี ผู้เราเนี่ยดุยจับตัวเลยเขาอย่างนั้นนี่เรื่องนี้ยังยี่ห้อใดๆสิ่งเดียวคุณเด็กกันต่างหากต้องเรียนสูงขึ้นห้อใดๆสิ่งเดียวถ้ามันเนาะแล้วเพิ่มเช่าเด่นนี่เช่นเดียวกันอาตัวเดียร์เดียวเพื่อใช้ไหมเนาะช่วยใช้ไหมบารีบุเช่าอย่างไรกับเอาวิเดียร์เดียวกันเดียร์เดียวกันเนี่ยอาตัวเดียร์ยังไงเขาอย่างนั้นนี่ดังมากุญยาวนี่เนาะ แต่ยังนี่นั่นนี่นั่นนี่มาเที่ยงสิ่งเดียวเสียเราตลอดเวลาเนาะทุกตัวจะพูดเท่นี่เลยสุขของโยชินีนั่นสุดโลกโยชินีเป็นประเทศกูเนี่ยเลยเอาละเอ๊ะแล้วโยชินีเราสอนนี่เราสอนนี่กับอะไรบ้าวันนาดีเนี่ยบ้านยาเนี่ยดีบ้านยาเราอาชีพบ้านยาเนี่ยเชื่อในเรื่องอาตัวเนี่ยกินอะไรเนี่ยกูเพื่อใช้ในองค์เจ้าบ้านยาเนี่ยดี บาปบุญเนี่ยมาเลยอาตัวเดียร์เลยเพื่อใช้ในบุญเดียร์บาปบุญเนี่ยมาเลยสุดโลกบุษเซนคนนี้มาบุญเนี่ยมีบุษเซนสุดเลยเดียร์เลยสังฆาลีกุยตะโจนนั่นเองมั้งยินดีบินามาเอาละบุษเซนเนี่ยตัวเวทูปันเชยยิ่งช้าโอ้เอาละสาวเวเนสามีสวยตะโจนเซนบินามาตัดจ้าบุษเซน อันนี้บทเสียงสุดเลยปาริสกาลาบทีเอ็งกาสุดเลยปาริสกาลีนั่นลงหัวปองท่าบทีเอ็งกาบทีสุดละกันที่สาเรวะโอทุนติมีเนี่ยดีมากผมยังมองอยู่ในเนี่ยไม่เนี่ยบทีก็ละบทีสุดละไม่เนี่ยเอ็งกาสุดละกันเอ็งกาเสกไปบ่ไม่เนี่ยผมยังบอกด้วยรู้ว่าเด็กเอ็งกาเสกไปโดยเจ้ามีนาในไทย บุษย์เองก็สุดละเมียนี่กูต้องบริกูจะสิเรนี่ก็สิไปเมียกูเป็นอาบาสิคนอาบาสิเลยบุษย์คนอาบาเป็นวาจาบุรุษเป็นจีเรมาบ้านเนี่ยมาละบุษย์เองก็ต้องสุดไปเลยไปรู้ชีวิตยุ่งมาช่วยจ้าละจะมาอีกคนหนึ่งที่ทำงานช่วยจ้าละเขาเนี่ยจะมาอีกคนหนึ่งมาเลยไปช่วยเลี้ยงบิดาช่วยทายเขาเนี่ยบุษย์เองก็สุดละไปสอนนะเนาะเสียมาบอกกันแล้วเสียมากระตุ้นมาเลย
တော်လေမှာပဲလုံးရင်းနဲ့အစိတ်ဝင်နေလို့ယောဂဝေဒနာပြင်းထန်စွာဖြစ်တော့မြတ်စွာဘုရားကိုယ်တော်၌အဲ့ဒီဘုဇင်တရားကိုဝါပြီးတော့ဟောတာအဲ့ဒီဘုဇင်တရားကိုနာပြီးတော့ဝမ်းမြောက်တဲ့စိတ်ကြောင့်အဲ့ဒီအထာယောဂါကြီးကြောက်တော်တယ်လို့ဆိုတယ်။ဒါကျန်ကလေးမှာတိတိကျကျမှတ်တမ်းတင်ထားတာရှိတယ်။ပထမခိလနာတုတ်တံဒုတိယခိလနာတုတ်တံဆိုပြီးတော့မှတ်တမ်းတင်ထားတာရှိတယ်။နောက်မြတ်စွာဘုရားက
شنا سونا نيا نيان وان بوزن ديانو تنزي لو بوزن شو لو جو لا ألا شن سونا شو لو يسوى بيانا أي بوزن ونا لي يسوى بيانا بيانا لي تيتا موزيا قومي ديا سونا يسوى بيانا قوما ديا سونا بشنا نقولا ألا يسوى بيانا كو ديا لو كو نا لي ديا يد باوا ديا يد سوان تتي အဲ့ဒါမြတ်စွာဘုရားကအဲ့ဒီတရားကိုနာပြီးတော့ဖြစ်ပေါ်လာတဲ့ပိဋိပတ်တိတရားရဲ့အပေါ်မှာမြတ်နိုးတဲ့စိတ်ကိုကြံပြပြောရပါသနော်အဲ့လိုကြည်နေတဲ့စိတ်တွေကြောင့်မြတ်စွာဘုရားရဲ့စိတ်ကမကြည်နေဘူးလို့တော့မရှိပါဘူးဟုတ်ရဲ့သုတ္တဘုဇင်တရားရဲ့အစွမ်းဘုဇင်ကြောင့်ကြည်နေတဲ့စိတ်ရဲ့အစွမ်းအဲ့ဒါဘာဖြစ်လို့ဆိုတော့မြတ်စွာဘုရားရဲ့မိသားယောဂါနဲ့ဖြောင်းထားတယ်အဝဇ
ဒီကပါလေ
كنا بويا تبوا تبوا بابا أما نايتي تي تي لي تدري هلا أري تدري تي بين ألا تدري لام بوش بوني لا تي ما نايتي لي أبو لو مشي تي لي تي جا لا تي لي إيه لي لا تي لي باريسنا لي لا تي لي خانزاني لا بلو خانزاني لا كام لا سود لا داول لا تي لي أري تدري لي تدري لام بوش كي أرلو تي بام يا أري كاجانو อ๋อดียุคเนี่ยนะตะบาวะเตยอะไรหาญินาเวဖြစ်ဖြစ်ญาติเวဖြစ်ဖြစ်นันนาสาตะฐิราตุยราเวဖြစ်ဖြစ်ဘာတွေเวဖြစ်ဖြစ်ဒီยุคเนี่ยนันดะมันเนี่ยรู้ดิဖြစ်ပေါ်လာပြီးတဲ့နောက်ချုပ်ပြောက်သွားကြတယ်လို့ဆက်ပြီးတော့အတိညာနာရှင်းလာတယ်ပညာဟုတ်အဲ့လိုဖြစ်ပြီးတော့ချုပ်ပြောက်သွားတယ်ဆိုတဲ့အမှန်အချက်ကိုတိညာနာတယ်လို့ပညာကိုဓမ္မဝိရှယသဘောရှင်လို့ခေါ်နေတယ်ဓမ္မဆိုတာကယုတ်တ
ဒီလိုကတော့ဘာရောအာမောဟဆိုတဲ့ပညာเนาะဝိပဿနာပညာလို့တည့်တည့်ပြောကြပါစို့เนาะခန္ဓာကိုယ်မှာဘာဖြစ်နေတယ်လို့တည့်တည့်ပြောကြပါစို့เนาะခန္ဓာကိုယ်မှာဘာဖြစ်နေတယ်လို့အတိကတိနေတယ်အဲ့ဒါကပါတယ်တတိတန်ဘောရှင်တတိတန်ဘောရှင်ရှိပါများလို့တတိထားပါများလို့အမှန်တိုင်းဒါဟာဖြစ်ပြီးတော့ကျုပ်ပြောပါလေတရားဝဲလို့သိပြီဆိုရင်ဓမ္မဝိဇ္ဇာတန်ဘောရှင်သဘောပေါက်တယ်เนาะ အဲ့ဒီတတိနဲ့အဲ့ဒီပညာကိုဆင်းဆင်းမပြတ်ဖြစ်ပေါ်နေအောင်နောက်ကနေတွန်းအားတည့်ရအနေနဲ့ဆက်ဆက်ပြီးတော့ဒီကောင်းတဲ့စိတ်ကလေးတွေဖြစ်နေအောင်တွန်းအားပေးနေတဲ့သဘောရှိတယ်အဲ့ဒါပါလို့ဝိရိယဝိရိယမရှိရင်ခပြတ်သွားမှာဗျာရက်သွားမှာအဲ့ဒီကောင်းတဲ့စိတ်တွေဆက်မဖြစ်တော့ဟုတ်တယ်မဟုတ်လားဝိရိယနဲ့ဒါလေးကိုဟိုကကြိုးစားနေဒီလိုကြိုးစားတဲ့ကြားထဲကပဲဟော့ဟော့ဟ
ဖြစ်နေတဲ့သဘောဝါးလေးကိုတို့အညီအမျှရှုနိုင်တယ်ဆိုတဲ့ဥပေက္ခ
دو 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 အဲ့ဒီလိုကိုယ်စဉ်တရားခုနှစ်ပါးအဓိပ္ပာယ်ပါးနားလည်ဖို့လိုတယ်နော်တတိယေတမဝိဇ္ဇာယဝိရိယယပိတိယပတ္တိယသမာဓိယဥပေက္ခာတတိယခုနှစ်ပါးကိုပွားများမဲ့ဆိုလို့ရှိရင်ဒီမှာများဆိုဖြစ်စေပဲဆိုလို့ရှိရင်အဘိညာယတဘောဓာယအဓိပ္ပာယယနာဝတ္တတိထူးဆုံးဉာဏ်ရှင်သိလိမ့်မယ်ထွတ်ထွေးပြီးတော့သိလိမ့်မယ်ဒိဗ္ဗံကိုမျက်မှောက်ပြုလိမ့်မယ်အဲ့ဒါကိုယ်စဉ်တုတ်ရဲ့အဓိပ္ပ
ဒီဘုရင်ခုနကဘုရင်ဘုရင်ရဲ့ဖေရှားရမယ်ဆိုတာဒီဘုရင်ခုနကဘုရင်ဘုရင်ရဲ့မောက်ပြုလို့တဲ့စိတ်နဲ့ဝါမြန်အဲ့ဒါကိုဝါမြန်လို့ရှိရင်ဘုရင်ရဲ့ရင်ဖြစ်နေတဲ့အာတော်တရားနဲ့ကိလေသာတရားတွေဟာဖေရှားပြီးတာဖြစ်သွားတယ်ဟုတ်ရလားအေးဒါကတော့အကောင်းဆုံးပြီးပေါ့နော်ဒီကအိမ်မှာညာအဲ့ဒါဦးဇင်းတို့တန်းတော်ဆုံးချက်မှုမြောက်အာတော်တရားကိုဖေရှားတဲ့နေ အဲ့ဒါပေတာဘာလို့လဲဒီနီလန်၆ခုမှာအချင်းလေးချင်းချင်းကိုကြည့်ပြီးတော့နှစ်တော်တယ်လို့သုံးဆွဲပြီးတော့အာတော်တရားတွေကိုဖေရှားဖို့ကြိုးစားဖို့ဘယ်လိုလဲလွယ်တယ်နီလန်ပဲမျိုးနဲ့၆မျိုးအဲ့ဒီနီလန်၆မျိုးနဲ့အာတော်တရားကိုဖေရှားနိုင်ပြီဆိုလို့ရှိရင်အဲ့ဒီရဟန်းတွေအင်္ဂါ၆ပါးနဲ့ပြည့်စုံတဲ့အတွက်ကြောင့်ဂုံ၅ပါးနဲ့ပြည့်စုံသွားတယ်လို့နီလန်ကပြောခဲ့ဘူးလား အဘုရားဘာဘုရားလက်ရှိနေရအစဉ်ကလေးရဖြစ်တာဘုရားကျက်တာအမြင့်မြတ်သွားတယ်လို့ပြောတာဟုတ်ရဲ့နော်အဲ့ဒါပေးသမောက်တော်တော်တို့အယက်တွေအယက်ဘုသမားရဲ့အမြင်ကိုကမောက်ကမဖြစ်စေတယ်လို့အာတော်တရားတွေဟာလည်းသတ္တဝါတွေကိုကမောက်တိကမောက်ချံအထင်ရောင်မြင်ရောင်အထင်မှအမြင်မှတွေကိုဖြစ်စေတယ်အထင်မှအမြင်မှနဲ့ပြောနေတဲ့ပြလုပ်နေတဲ့ပြအပြောမှအတုမှတွေကြီးဖြစ်မယ်ဆိုတာတရားဖြစ်စေမရှိဘူးနော် အဲ့တော့မာယာမှုတွေဒုက္ခတွေကိုပဲဖြစ်စေသေးတယ်လို့နားလည်ကြတယ်ပေါ့လားအင်းဒါကြောင့်ပါတော်တရားကိုမပေးရမချင်းဒုက္ခဆိုတာမချို့ဘူးဒုက္ခဆိုတာပေးချရမရောက်ဘူးဒါကြောင့်ဒုက္ခကိုဖြေရှင်းတဲ့ဒုက္ခကိုချုပ်ငြိမ်းနေတယ်ဆိုရင်အာတော်တရားတွေကိုချုပ်ငြိမ်းအောင်အာတော်တရားတွေကိုဖြေရှင်းအောင်ကြိုးစားရမယ်ဒါကြောင့်ဘုရားဘာသာဝင်တွေကုသိုလ်ကောင်းကိုပြုနိုင်ဣဒံနေပုံညာအာတဝက္ခယံဝဟံဟ
ကိုယ်တပည့်တော်တို့လည်းကုသိုလ်တွေကအာတော်တရားတွေကုန်ခန်းဖို့အတွက်ဆောင်ရွက်နိုင်ပါစေလို့ပြောတာ။ကောင်းတဲ့ဗုဒ္ဓအဲ့ဒီဆိုတာ။ကောင်းတယ်နော်။ဒါကြောင့်အဲ့ဒီအာတော်တရားတွေကုန်ခန်းစီခြင်းလည်းဆိုရင်သူ့ရည်ထိုင်ကောင်းနေရုံညနေတဲ့အာတော်တရားတွေကကုန်ခန်းသွားမှာတော့မဟုတ်ဘူး။ကိုယ်ဒီလမ်းပဲညွှန်နေပေးရှာရ။၆မျိုးနဲ့ပေးရှာရနော်။အဲ့မတိ အရှိတယ်အရှိတယ်ဟုတ်လားဒီကအရှိပါကြောင်းနေတယ်နော်စာစီခြင်းအားဖြင့်ကိလေသာတရားတွေကိုအာသောတရားတွေကိုဖယ်ရှားတယ်ဆိုတာရတယ်ဘာကိုစာစီရမှာလဲမျက်စိနာတရားကိုစိတ်ဒါကိုစာစီရတယ်နံပါတ်၄ဆိုတော့ဘုန်းကြီးကညှင်းတဲ့အကြောင်းပြောနေတယ်တူတယ်ရှေ့ကဘုရားကစာအုပ်အားလုံးနဲ့အတင်းပြောနေတာဟုတ်လားနံပါတ်၄ပါပဲပဋိသေဝနာဆိုတဲ့မိဝဲနဲ့ဤ ဘာလို့ဒီဝေယမှာလဲသင်္ကန်းစွမ်းကြောင်းစေပစ္စည်းတွေကဘုံပြင်းပြင်းရတဲ့စကားစင်နဲ့ပြီးတော့မိဝေယတယ်မိဝေယရင်ဖြစ်နေတဲ့အတော်တရားတွေကိုဤဝဲပြီးတော့ဖယ်ရှားရတယ်နံပါတ်၃အတိအဝါဒနာဆိုတဲ့သီးခံခြင်းဘာတွေကိုသီးခံရမှာလဲအဘုအေအေစာတော်ကိုသိခြင်းဘုံဘောင်းပါတယ်နေဘူးမိမိအကြောင်းပြောတာလဲမကောင်းတဲ့စကားနဲ့ခန္ဓာကိုယ်ကဖြစ်ပေါ်လာတဲ့ရောဂါဝေဒနာတွေ ပဏိဝိသနာဆိုတဲ့ရှောင်ကျင်တဲ့နည်းဘာတွေကိုရှောင်ကျင်ရမလဲ။စင်ညာမြင်ညာခွေးချမ်းတော်ချမ်းငွေစုနှင့်ကလုံးစုံရောက်ရှိရတဲ့နည်းပတ်သက်တဲ့နေရာတွေဟုတ်လားပြရပါတော့။ဒီနေရာတော့ရုပ်ကုန်သိတာကိုထိခိုက်တယ်။ပညာရှိသူတော်ကောင်းတွေတန်မြတ်ဝင်လောက်ပွဲရတဲ့နေရာမျိုးတွေတန်မြတ်ဝင်လောက်ပွဲရတဲ့နေရာမျိုးတွေတော့အောင်ရှောင်ကျင် ဒါဆိုရင်ရှောင်ကျင်နေဖြစ်နေတဲ့အာရုံတရားတွေကိုပြန်ရှာပြီးတော့ဖြစ်တယ်။နောက်မှာဘာလို့လဲ။ဒါကဝိနောဒနာဆိုတဲ့ဖေဖြောင်းတဲ့နေ
ဒီလာဘုရားမှာဒီကိုပြန်ပြန်လို့လည်းပြည်သူမှာပူဇော်တဲ့ကုဋေတန်ခါအရှင်ဩဝိရှင်များကောင်းလို့ရေဒီကိုတည်ဆောင်အားထုတ်ဖို့တော်တော်ကြောင့်လည်းကောင်းတရားနည်းဝညာပါဘေခါပါဆိုင်ချင်းရှိတာချင်းရှိတယ်သူခေကိုစိတ်ညာချမ်းပါချမ်းသာခြင်းရှိတာကုန်ပြီဘဝတို့ကောင်းစွာမသိရှိတော်မူကြပါစေ။